ကိုဗစ်ကပ်ဘေးကိုတစ်ချိန်ကအောင်မြင်ထိန်းချုပ်ခဲ့တဲ့ဗီယက်နမ်နိုင်ငံမှာအခုတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုထိန်းချုပ်နိုင်ရေးရုန်းကန်နေရတာကြောင့်ကာကွယ်ဆေးဝယ်ယူနိုင်ဖို့အတွက်ငွေကြေးထည့်ဝင်လူတန်းကျဖို့လူလူကိုပန်ကြားထားပါတယ်ဒီပေါ်မှာလူလူရဲ့တုံ့ပြန်မှုတွေကိုတော့မတ်သက်ကြီးထိုက်စူးစီးတင်ပြပါမယ်ရှင်လူဦးရေတန်းတရာရှိတဲ့ဗီယက်နမ်မှာကိုဗစ် -19 ကာကွယ်ဆေးထိုးပြီးစီသူကတစ်ရခိုင်နှုန်းပဲရှိပါတယ်တချိန်တည်းမှာပဲကိုရိုနာဗိုင်းရပ်စ်ကူးစက်မှုတိုးလာတဲ့အတွက်အနာပိုင်တွေစိုးရိမ်နေကြတာပါပြည်သူတွေအနေနဲ့ကိုဗစ် -19 ကာကွယ်ဆေးရန်ဖို့ငွေမှာထည့်ဝင်လှူဒန်းကြဖို့နောက်အစိုးရဝန်ထမ်းတွေအနေနဲ့တရက်တာလှုပ်အားကလှူချဖို့ဇွန်လပထမပတ်ကတည်းကမိုဘိုင်းဖုန်းတွေမှာ message တွေလက်ခံရရှိခဲ့ကြပါတယ်ပြည်သူတချို့ကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောင့်နိုင်ငံစည်းပွားရေးထိခိုက်မှာကိုစိုးရိမ်နေပြီးရန်ဖို့ငွေထည့်ရေးအပ်ပေတဲ့အကြောင်း AFP ကိုပြောပါတယ်ပြည်သူအလုံးအတွက်ကာကွယ်ဆေးဝယ်နိုင်ဖို့အတွက်ကိုဗစ် -19 ကာကွယ်ဆေးရန်ပုံငွေမှာအလှငွေထည့်ပြီးပါပြီတဲ့ဒါမှဗီယက်နမ်ရဲ့စီးပွားရေးတည်ငြိမ်ပြီးပြန်လည်ဖွံ့ဖြိုးလာမှာပါလို့ပြောခဲ့တာပါနိုင်ငံလူဦးရေ80ရာခိုင်နှုန်းအတွက်လုံလောက်စီမဲ့ဒေါ်လာတန်း1100ကျတဲ့မဲ့ကာကွယ်ဆေးအလုံးရေတန်း150ဒီနှစ်ထဲမှာရရှိဖို့မျှော်လင့်ထားကြောင်းဗီယက်နမ်ကွန်မြူနီအစိုးရကပြောဆိုထားပါတယ်။ဒါပေမဲ့လည်းကာကွယ်ဆေးအတွက်ရထားရန်ပုံငွေကဒေါ်လာတန်း630ပဲချထားပါတယ်။အစုလိုက်ကာကွယ်ဆေးထိုးနှံနိုင်ရေးအတွက်လူမှုရဲ့ငွေကြေးထည့်ဝင်မှုလိုအပ်ကြောင်းဝန်ကြီးချုပ်ဖန်မင်ချင်းကစနေနေ့မှာစီရင်ဖော်ပြပါတယ်။အင်ကာနေအထူးပြည်သူ 23,000 ကျော်နဲ့အဖွဲ့အစည်းတွေရဲ့လှူဒန်းမှုဒေါ်လာ182တန်ရရှိထားပါတယ်။စီးပွားရေးလုပ်ငန်းတွေကနောက်ထပ်ဒေါ်လာတန်း140ထည့်ဝင်ဖို့ကတိပြုထားကြောင်းလဲဗန္ဒာယီဝန်ကြီးဌာနကပြောပါတယ်။ဒါပေမဲ့အလှငွေထည့်ဖို့လက်တွန်နေသူတွေလည်းရှိပါတယ်။စိတ်ချလက်ချမရှိသေးတာကြောင့်အခုချိန်ထိတော့အစိုးရရဲ့ COVID-19 ကာကွယ်ဆေးရန်ပုံငွေမှမလူသေးပါဘူးတဲ့။လူတွေစီကရတဲ့အလှငွေတွေကိုတကယ်ပဲပြည်သူအလုံးအတွက်ကာကွယ်ဆေးဝယ်ပါမလားဆိုတာကသိပြီးတော့မသေးချပါဘူးလို့ပြောသွားတာပါ။ပြီးခဲ့တဲ့ဧပြီလနောက်ပိုင်းဗီယက်နမ်မှာ COVID-19 ဖြစ်ပွားသူ 9,000 နီးပါးကိုရောက်ရှိလာပြီးဒေသတွင်းမှာတော့ဖြစ်ပွားမှုအနည်းဆုံးအခြေအနေပါ။ဒါပေမဲ့လည်းနိုင်ငံတွင်းကကုန်ထုတ်လုပ်ငန်းတချို့ထိခိုက်နေပြီဖြစ်သလိုလူပေါင်းတောင်းချီအလုပ်လက်မဲ့ဖြစ်ကုန်ကြောင်းနိုင်ငံပိုင်သတင်းကဖော်ပြထားပါတယ်ရှင်။